ကောင်းတယ်တော့ဘုရားသခင်အထူးပဲဒီနေ့ခုနအန်တီနဲ့အန်ကယ်နော်အန်တီနဲ့အန်ကယ်လို့ခေါ်ရင်စိတ်ဆိုးမလားတော့မသိဘူးကျွန်တော်နဲ့အသက်ကနည်းနည်းတော့ပဲကွာလားမသိဘူးဆိုတော့နော်ဘာပဲဖြစ်ဖြစ်ကျွန်တော်တို့နော်ခုနတကယ်ပဲဘုရားသခင်ရဲ့ချင်းချက်ချင်းကြောင့်တို့နှစ်ဆယ့်ငါးနှစ်မြောက်နော်အင်နာဗာဆရီမှာတိုက်တဲ့ဆန်ဆန်ဒီနေ့ဘုရားသခင်ရဲ့ကောင်းကြီးကိုတူတူကခံယူရတဲ့ဘု
ဘုရားသခင်ကနှုတ်ဘတော်ထဲမှာလဲနော်ပေတရုတို့ပေါလုတို့နဲ့တွေ့တဲ့သူကဒီတိုင်းပဲပြန်သွားတယ်အခွင့်မရှိပါဘူးဟောနော်ယေရှုခရစ်မှာလဲယေရှုနဲ့တွေ့တဲ့သူတွေကယေရှုနဲ့တွေ့ရတဲ့အယောက်စီတိုင်းအသက်တာမှာအသက်ဖြစ်ပြီးလွတ်မြောက်ပြီးတော့ဒီနေ့ပြန်သွားကြဆိုယေရှုမရှိတဲ့နောက်ပိုင်းမှာယေရှုကသူ့ရဲ့ဝိညာဉ်တော်ကိုဆယ်လွတ်လဲနော်ဘာလို့လဲသူ့ရဲ့ တမန်တော်တပည့်တော်တွေကနေတမန်တော်ဘွားကိုဒီဝိညာဉ်ပိသိက်အပြင်ဒီနေ့ပြောင်းလဲပြီးတော့တမန်တော်ဘွားရောက်သွားကြတယ်သူတွေကျမ်းစာနှုတ်ကတော်မှာအများကြီးသက်သေရှိပါတယ်ထိုလူနဲ့တွေ့တဲ့အခါမှာလူတွေများစွာဟာပေတရုနဲ့တွေ့တဲ့သူကနော်ပေတရုနဲ့တွေ့တဲ့သူတွေအကုန်လုံးလွတ်မြောက်ကြတယ်ပေါလုနဲ့တွေ့တဲ့လူတွေလွတ်မြောက်ကြတယ်တမန်တော်အားလုံးနဲ့တွေ့တဲ့သူတွေရဲ့အသက်တာကဒီနေ့လွတ်မြောက်ခြင်
ရွေးကောက်တဲ့အတွက်ကျွန်တော်ဒီနေ့ဒီနေရာမှာမတရားနေတာဖြစ်တယ်တင်းတကွာလုံးကိုသွားလာနေတာဖြစ်တယ်ဘုရားသာမရွေးကောက်ရင်ကျွန်တော်ဘာမှမလုပ်တတ်ပါဘူးပေါ့ဆိုကျွန်တော်စံစာလည်းမသိဘူးကျွန်တော်တရားလည်းမဟောတတ်ဘူးတရားလည်းမဟောခြင်းဘူးဘုရားအလို့ဆိုလုံးဝစိတ်မဝင်စားတယ်မှာကျွန်တော်ထိတ်ဆုံးအပါတယ်ဒါကျွန်တော်မိမအမြဲတမ်းဘုရားနဲ့ပတ်သက်ဖို့အာယူဖို့အမြဲတမ်းကျွန်တော်အားပေး
ဒီနေ့ကိုရောက်နေဆိုတာဘုရားသခင်ရွေးကောက်ခြင်းဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့တွေ့သူရောက်စီတိုင်းဟာဒီမှာသက်သေတွေအများကြီးရှိပါတယ်ဟိုနေ့ကဆိုရင် Friday ကเนาะကျွန်တော်တို့ဟိုပဲဒီမှာဆရာတို့အခမ်းအနားတွေအတွက်ကျွန်တော်တို့ဟိုမြို့က room တစ်ခုမှာတရားလူတွေသိပါတယ်เนาะအဲ့မှာကျွန်တော်တို့ Friday ကလုတ်တယ်ကျွန်တော်ပထမတော့ဆရာကကျွန်တော်ကိုပြောတယ်ဆရာကျွန်တော်တို့အခမ်းမရဘူးအခမ်းက Friday တော့မရဘူး Saturday Sunday တော့ church မှာရတယ်ဆိုတော့ကျွန်တော်စဉ်းစားတယ်ကျွန်တော်စိတ်ထဲမှာတစ်ချက်ပေါ့เนาะ ဘာဖြစ်ကျွန်တော်လည်းဟိုမှာခေကြီးကတောက်လျှောက်လာတော့ဖရိုက်ဒေးနားလိုက်ရင်ကောင်းမလားဆိုတော့အတွေးလေးတစ်ချက်ကျွန်တော်မှာဝင်တယ်ဆိုတော့နားလိုက်ရင်လည်းကျွန်တော်ဆရာကိုဖုန်းတစ်ချက်ပဲဆရာကြီးဒီနေ့တော့ကျွန်တော်တို့နားလိုက်ရင်ကောင်းမယ်ကျွန်တော်နည်းနည်းခီးပန်းလာလို့ဆိုရင်သူ့ပြောရင်သူကလည်းကျွန်တော်ကိုတော့အတင်းတော့လက်ပင်းကြီးပြီးလောက်ခိုင်းမှာမဟုတ်ဘူးဆရာခုကအားလုံးသိရတဲ့အတိုင်း
ချိန်ချင်းကလွတ်ဖို့လိုတယ်တချို့မိမတွေကယောက်ျားကိုတိတ်နိုင်တယ်အဲ့ဒါမလုံးနဲ့တော့ဆိုတော့ဘာလို့နှုတ်ကတော့နဲ့မညီဘူးနေတော့ကျမ်းစာမှာဗာပြောလဲခင်မုန်းတဲ့အုပ်ဆိုးခြင်းကိုဟုတ်ကဲ့ဒါမဲ့ထမင်းချော်ပေးနေတဲ့ယောက်ျားတွေအများကြီးပဲဒီနေ့သုံးတယ်မပါမပြိနေသိမ့်မယ်နော်ဆိုတာကြောက်ပြီးချော်ပေးနေရလို့ရှိရင်ထားလိုက်ပါတော့စကားလွဲသွားပြီဟောနော်အဲ့တော့ကျွန်တော်ပြောလိုက်ရင်ဆရာကတော့ Friday ကသူလုံးပါပဲဒါပေမဲ့ဒါကျွန်တော်ရဲ့အတွေးပေါ့ဒါပေမဲ့တပတ်ကဝိညာဉ်ကအဲ့လိုမပြောဘူးကျွန်တော်ဝိညာဉ်ကမင်းငါဒီကိုလွတ်လိုက်တာမိုးတိမ်ကဒီနေ့အုတ်ကလန်ကိုရွှေ့လိုက်ပြီဖြစ်တယ်အဲ့တော့မင်းလုံးကမိုးတွေရေးသွားမင်းလုံးကဘာလို့လဲမင်းသွားငါခိုင်းတာလို့အော်โอเคကျွန်တော်အဲ့ဒါနဲ့ဆရာကိုဘာမှမပြောဘဲနဲ့โอเคဆရာ Friday ရတယ်ရတဲ့ခါမှာရတဲ့လူနဲ့ကျွန်တော်လုံးမယ်ဝန်ခံလိုက်တယ်အဲ့ဒီမှာပဲတော့ဘုရားသခင်တက်တည်ထူတယ်ဒီမှာကိုစမ်းဦးလားကိုလဲကိုကြောင့်မင်းခဏလေးလာပါဦးနော်ဒါတရားလူတွေတော့သိပါတယ်ဒါပေမဲ့ကျွန်တော်ခေါ်တာတခြားမဟုတ်ပါဘူးတရားလူတွေအတွက်တိကောင်းသိမယ်ဒါမှလည်းဒီကဘာလုံးမှာကြည့်နေလူတွေရှိတယ်ကိုကြောင်မင်းမကြည့်အောင်ပုံစံအောင်ကြည့်အောင်ဆရာကြောင်မင်းတော့ဖြစ်သွားရလားမသိဘူးဒီနေ့ပဲသူတရားဟောခိုင်းလိုက်ကောင်းမယ်နော်အလာကိုကိုယ်ခွေတဲ့မွတ်စလင်ဘာသာဝင်ဖြစ်တယ်အားလုံးသိတယ်ဒါပေမဲ့အဲ့ Friday နေ့မှာခုနမိုက်ပေးရပါမယ်ခဏလေးဟယ်လိုပိတ်ထားတယ်ဘယ်ရပိတ်တယ်အော် sorryခဏလေးသူ့ကိုကျွန်တော်အဲ့ဒါလေးကျွန်တော်ဘာလို့ကျွန်တော်ဟိုဘာဖြစ်တာလဲဆိုတော့အဓိကတက်သေးပါနော်တက်သေးရစီချင်းလို့ဆိုတော့ okay thank you ကျွန်တော်ကြိုက်ပေးမယ်ဆရာမင်းကကြိုက်တာမိုက်ကလွှဲနေတချို့ကကျွန်တော်ဟိုက complete တယ်ဒီသူတက်သေးခဏချားချင်းတာအတံမချားရဘူးတဲ့ဟာသေးရောကျွန်တော်လည်းပြန်လို့မရအောင်နော်
ဒါကြောင့်မလို့ဒီနေ့သူက Friday ညမှာကျွန်တော်တို့ကခုနကပြောတဲ့ service ကိုလုပ်တယ်သူကလာနာထောင်းတယ်လာနာထောင်းတဲ့ခါမှာအဲ့ Friday ညမှာကျွန်တော်ကပြောနေတာကယ်တင်ခြင်းကြောင့်မဟုတ်ပါဘူးကျွန်တော်ကချိန်ချင်းကြောင့်ကိုဖခင်ပြောခဲ့လို့ဒါပဲပြောနေတာဘယ်နေရာရောက်ကြောဒါပဲပြောနေတာဒါပေမဲ့သူ့ထဲမှာဖခင်ကဘယ်လိုလုပ်လဲဆိုတာနည်းနည်းလေးပြောပြပေါ့ကို Friday ကတာတောက်ကြံလေးကတောက်ကြံနေကျွန်တော်တရားဟောတာနားထောင်တော့ခင်ဗျားကကပြောတယ်တရားဟောတာ ਨੇ ကျွန်တော်စိတ်ထဲမှာအများကြီးဘယ်လိုပြောလဲဆိုကျွန်တော်အမှုရေးဆေးဝါးပါပဲလူတယောက်ဖြစ်တယ်ဒါအဲ့ဒီအမှုရေးဆေးဝါးကျွန်တော်ဘယ်လိုမှဖျက်ထုတ်လို့မရဘူးဆီကတရားခံလဲကြားသွားတဲ့အခါကျတော့ကျွန်တော်အဲ့ဒီစိတ်ထဲမှာအများကြီးဘယ်လိုပြောမလဲဆိုရင်လောလတ်သွားတယ်လောမြောက်ချင်ရတယ်ဟုတ်ပြီဟုတ်ပြီပြီးတော့ဒါကြောင့်ကျွန်တော်ရဲ့ခေါ်အများကြီးရတယ်အခုချိန်မှာကျွန်တော်ဘယ်လိုဖြစ်လဲဆိုရင်ကျွန်တော်ကလေးတယောက်အသက်ဖွာလာတယ်လို့ပဲ။အော်ကလေးတယောက်အသက်ဖွာလာတယ်ပဲ။ဟာလေလုယာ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 ။အဲ့ဒီဆိုတော့အဲ့ဒီကြောင့်ကျွန်တော်ဖျားသခင်ရဲ့ကြီးစေရဲ့ဆရာရဲ့ရှိတဲ့အဲ့ဒီညီကိုမာမလေးရဲ့အမြဲကြီးစုတည်တယ်။အာမင်အာမင်ကျွန်တော်တခုလေခုနကဆရာကိုကြော်မင်းတက်တည်ခံရလေးရှိတယ်။ကျွန်တော်တရားဟောနေချင်ခင်ဗျာနေလို့မရအောင်လို့ပြောတယ်။ဟုတ်ကဲ့။အဲ့ဒါဘယ်လိုဖြစ်တာလဲနည်းနည်း။ကျွန်တော်ဆရာတရားသင်ကိုကြားလိုက်တယ်နဲ့ကျွန်တော်လည်းတုံလာတယ်ဗျာ။တက်တည်တုံလာ။ဟုတ်ကဲ့ဗျာ။ဟုတ်ပြီ။ပြီးတော့မနေ့တော့လည်းကျွန်တော်နည်းနည်းမှန်မိတယ်ဗျာ။ကျွန်တော်ကိုယ်လေးတုံတယ်ဗျာ။ကိုယ်လေးတုံတယ်နော်။ဟုတ်ကဲ့။ဆရာတရားဟောတာကြားပြီဆိုရင်ကျွန်တော်တုံလို့လာတယ်။တုံလို့လာတယ်နော်။ဟုတ်ကဲ့။အာမင်။အခုဒီနေ့မနေ့မှာပါရိသန်ခံတဲ့ခါမှာပါရိခံစားရတယ်။ကျွန်တော်စိတ်ထဲမှာလေတော်တော်ကိုလောလောလာလာအကုန်လို့သွားပြီ။ဘောဘောဘောခံစားရတယ်နော်။ဟာလေလုယာ။ဟာလေလုယာ။ဟာလေလုယာ။အခုစိတ်ထဲမှာပါခံစားနေရနည်းနည်းလေးပြောပြပြီပေါ့အခုကအဲ့ဒီလိုမျိုးကျွန်တော်စိတ်ထဲမှာလေအရေတော့ဆိုရင်ကျွန်တော်တနေ့ကောက်ခေါင်းထဲမှာလေညင်မောနေတယ်ဗျအေးပေါ့ခွေပေါင်းများစွာဟုတ်ကဲ့အခုကျွန်တော်စိတ်ထဲမှာဘာမှမရှိတော့ဘူးရှိော်ရွှဲတယ်စိတ်ရွှဲရှိတယ်ဟာလေလုယာထမင်းစားတဲ့ချက်ရရလာမှကျွန်တော်ထမင်းမစားတော့ဘူးအော်ထမင်းတော့မစားတော့ဘူးဟုတ်ကဲ့အော်ဘယ်လိုဖြစ်လို့လဲစိတ်ထဲမှာပျော်လဲဗျအော်ပျော်လို့လားဟာလေလုယာဘာဖြစ်လို့ဒါဆိုတော့ခင်ဗျားကြိုက်တဲ့ရင်သွားလဲလို့ရတယ်ထမင်းမစားဘူးဟာလေလုယာဘာဖြစ်လို့ကျွန်တော်ပျော်လဲဆိုရင်ကျွန်တော်ကမကောက်တဲ့မူရစီပေါ်လေးတုပ်ဆွဲတယ်ဗျာ။ Oh yes. ဟုတ်ကဲ့။အဲ့ဒီတော့ကျွန်တော်ကျွန်တော်ကြိုးစားပြီးဖျက်တာလိမ့်နေရှိပြီ။အဲမရဘူး။မရဘူး။အခုတော့လုံးဝခုကလုံးဝကျွန်တော်မသောတော့ဘူးခုနှစ်ပတ်ရှိပြီ။ခုနှစ်ပတ်ရှိပြီ။ Hallelujah. အခုဒီနေ့အားလုံးလွတ်သွားပြီနော်။အားလုံးလွတ်သွားပြီ။စီစဉ်ချင်းချင်းနဲ့အားလုံးလွတ်သွားပြီ။အားလုံးလွတ်သွား။နောက်ဆုံးအားလုံးလွတ်သွားပြီ။ Hallelujah. ဆေးလို့တယ်။ God bless you. ဒီလိုတယ်။ Hallelujah. ဆိုတော့ကျွန်တော်ပြောချင်လဲဆိုတော့ခုက Friday ကအခြားလေးနေပြောချင်တာ။ကျွန်တော်ဟောနေတာကချိန်ချင်းကြောင့်ဒါပေမဲ့သူ့ထဲမှာနေလို့မရဘူး။အဲ့တော့ကျွန်တော်သိစေချင်တယ်။ဒါကြောင့်မလို့ယေရှုလာတဲ့ခါမှာလည်းခုနကဘာဖြစ်လဲ။လေကောင်ဆွဲတဲ့เนาะလေကောင်ဝင်နေတဲ့နတ်ဆိုးဆွဲတဲ့ကောင်ရှိတယ်။သင်္ချိုင်းကနားပြင်မှာယေရှုကတော့သူ့အဲ့ရွာဝင်လာတာဒါပေမဲ့သူကနေလို့မရဘူး။ယေရှုကသိအောင်မသိဘူးဒီကောင်။ဒါပေမဲ့ဒီကောင်သိတယ်။သူ့ထဲမှာရှိတဲ့ဝိညာဉ်ကသိတာ။ဝိညာဉ်ကသိတာ။ဆောင်းယေရှုရောက်လာတော့တုံပြီးတော့ယေရှုရှင်မှာလာပြီးတော့ကျွန်တော်မနေ့ကလည်းပြောတယ်။ဘာလို့ကလဲလာဝန်ခံပြီးတော့နောက်ဆုံးသူ့ထဲကရှိတယ်အဲ့ဒီအကောင်ပေါင်းလေကောင်ဆွဲတဲ့ကောင်အကောင်ပေါင်းနတ်ဆိုးပေါင်းထောင်ကျော်တယ်ဒီကောင်မနိုင်လို့အပြင်မှာမြို့ရွာပြင်ထုတ်ပြီးတော့တင်းချိုင်းမှာဒီကောင်တန်ကျိုးခတ်ထားဒါပေမဲ့ယေရှုရောက်လာတဲ့ခါမှာယေရှုထဲမှာပါလာတဲ့အပေါ်ကဘုရားသခင်ပေးတဲ့ခုနဗိသိက်ဘုရားရဲ့တကိုးကဒီကောင်ကိုနေလို့မရတော့နောက်ဆုံးဘာဖြစ်လဲဝက်တွေထဲမှာဝင်ပြီးတော့ဒီကောင်နတ်ဆိုးချုံတော်ခြင်းကလေလွတ်မြောက်ခြင်းကိုခံစားသွားတယ်ဟာလေလုယာဒါစံစာထဲမှာအဲ့တော့ယေရှုပြီးတော့ပေါလုတို့ခေရောက်လာယေရှုမရှိတော့ပြန်သွားပြီပေါလုတို့ပေတုတို့ခေတမန်တော်ခေဒီတိုင်းပဲပေါလုတို့ပေတုတို့ရောက်လာရင်ကျွန်တော်ပြောပေါလုတို့ပေတုတို့ရောက်လာအဲ့နေရာကနေလို့မရတော့ဒီတခြားကိုကျွန်တော်ပြောတဲ့နှုတ်ဘတ်တော်ကဒါပဲရှင်းအောင်ခွင့်ခန်းကြီးဆလေးငယ်ဆက်တယ်မှာဘာပြောလဲငါမှန်ကန်ဆိုဒီကားတဲ့ငါကိုယုံကြည်သောသူတို့သူတဲ့ငါပြုသောအမှုတို့ကိုဘာဖြစ်လဲပြုလိမ့်မည်တဲ့ထိုအမှုတို့တဲ့တာ၍ကြည်သောအမှုတို့ကိုလည်းပြုလိမ့်မယ်ဘုရားကဒီလိုပြောထိုအမှုတို့တဲ့တာ၍ကြည်သောမှုတို့ကဘာလဲခုနပြောတဲ့ပေါလုတို့ပေတုတို့ရောက်လာရင်အဲ့နေရာမှာနေလို့မရဘူးပေတုရောက်လာတဲ့ခါမှာတဲ့ပေတုသွားတဲ့လမ်းမှာခုနပြောချိန်ချင်းအောင့်မင်နာတွေခံစားနေရတဲ့အနာဒုက္ခယောဂတွေဝေနာတွေဒုက္ခတွေအဲ့ဒီပေတုသွားမဲ့လမ်းမှာလာပြီးခြားထားရတယ်ပေတုအရင်နဲ့ထိရတယ်အဲ့လိုလွတ်မြောက်ချင်ခံစားရတာဖြစ်တယ်အဲ့ဒါပါလေထုံမှုတို့တဲ့တာ၍ကြည်တော်အမှုကိုပြုတယ်ဆိုတာအဲ့ဒါပဲဒီနေ့ဘုရားသခင်ကပေါလုမရှိတော့ပေတုမရှိတော့မိတ်ဆွေတင်နေကျွန်တော်ပဲရှိတာဖြစ်တယ်ဒီလောကမှာ hallelujah တော့တင်နေကျွန်တော်ကဒီအမှုရာကိုကျွန်တော်ပြောအောင်ဖြစ်ဒါကြောင့်ကျွန်တော်ကိုဘာသက်သေခံကျွန်တော်တို့က Friday ရလာတယ်ကျွန်တော်ပြောနေတာချိန်ချင်းအမင်လာကြောင့်ဒါပေမဲ့ခုနပြောလေမွတ်စလင်ဘာသာဝင်ကသူ့စိတ်ထဲမှာနေလို့မရတော့သူကကျွန်တော်သိတယ်ကျွန်တော်ဗတ်ဒစ်ဆန်ပြသူ့ထဲကနတ်ဆိုးတွေအများကြီးပဲထွက်တာသူနေလို့မရမှာခါနေတယ်မရောဗီဒီယိုပြန်ကြည့်ကြည့်မရဘူးမရဘူးဝิญဉ်လူကဝิญဉ်ကြောင်သိတယ်
တကောကအလုံးလို့တော့ခါနေလို့မရဘူးကျွန်တော်သူ့ကိုအေးဝင်ကလေးပြောနေတာမဟုတ်ဘူးသူ့ကိုကဲနေနေအောင်ပြောနေတာမဟုတ်ကျွန်တော်ပြောနေတာကဒီမှာယုံကြည်သူတွေကျင့်ခြင်းအမင်္ဂလာမလို့တဲ့ယုံကြည်သူတွေကြောင့်ကျွန်တော်ပြောနေတာကျွန်တော်သူရှိမှလို့မသိဘူးဒါမဲ့ဘာဖြစ်လဲဘုရားသိတယ်ဆိုဝိညာဉ်တော်ကသိတဲ့ခါမှာသူတွေမှာရှိတဲ့နတ်ဆိုးဘာလို့လဲအဲ့ဒါကတကောကချက်ချင်းလုံးလို့တော့ခါမှာဘုရား
န်တီနဲ့အန်ကယ်25နှစ်မြောက်ပြန်ပြီး anniversary ကျွန်တော်နဲ့တွေ့ရဆိုအလကားမဟုတ်ဘူးကျွန်တော်မိသားစုကခုနဘုရားသခင်ရဲ့ပိတ်သိချင်း hallelujah ဟာမင်းတော့မတူတော့မစေတကူပဲရှိရင်ကျွန်တော်တစ္ဆာရှိဖို့လိုတယ်ကျွန်တော်ခရိယန်တွေကတစ္ဆာမရှိဘူးတစ္ဆာမရှိဘူးကျွန်တော်အနာရောဂါတွေတွေအများကြီးဆူတောင်းပေးဘူးတယ်အနာရောဂါတွေတွေအများကြီးဆူတောင်းပေးဘူးတယ်အာလုံးဝဂိညော်လေအမလေးဘုရားပါလို့လို့အဲ့ချိန်မှာနေနေလေးပြန်ပြီးအားလဲကောင်းလာအောင်အမေမိမရှုပ်တာနဲ့ယောက်ျားဟိုအရက်ပြန်တောက်တာနဲ့ပြန်လုပ်ကြတယ်လို့နေနေဗမာစကားပုံရှိတယ်အိတ်ဖောင်းရင်စိတ်ပြောင်းနေတယ်နေနေလေးပြန်ကောင်းလာရင်ဘုရားကိုတစ္ဆာမဲ့သွားတယ်လို့များတယ်အဲ့ဒီချုပ်ပြပြချင်ပါတယ်ဘုရားသခင်ကဘုရားသခင်အမြဲတမ်းကျွန်တော်ပြောတယ်ကို့အဖေပါကြိုက်တယ်ကို့အဖေကတစ္ဆာကိုကြိုက်တော်ဘုရားဖြစ်တယ်တော့ရောက်စီဒီနေ့ပါရိဇန်ခံကြတဲ့ညီကောင်မောင်ကအများကြီးရှိတယ်တော့ဒီနေ့ကျွန်တော်နှုတ်ခွန်းတစ်ခုအရင်ဖတ်ချင်ပါတယ်တော့ဒီနေ့ဒီမှာတွေ့ရဆိုအလကားမဟုတ်ဘုရားသခင်ကသူ့လူတွေကိုလွတ်လိုက်တယ်နော်အရင်ကကတော့ကျန်းတော်တို့မှာတမန်တော်တွေဟုတ်တယ်ဒီနေ့တမန်တော်ဘယ်သူလဲတမန်တော်အသွင်နဲ့ဘယ်သူသွားနေလဲအဲ့ဒါမြင်တတ်ဖို့လိုတယ်တချို့အေးဝင်ကြီးသွားလို့လေလူတယောက်မပြောင်းလဲဘူးပြောနေတာအေးဝင်ငယ်လူပတ်စံနေကုန်လိုက်တာအများကြီးပဲဒီလိုလူတွေအများကြီးရှိတယ်နှုတ်မိတ်ဆွေကျွန်တော်ပြောချင်တယ်သင်လို့တာကောင်းတယ်ဒါပေမဲ့မပြောင်းလဲဆိုတော့အဲ့ဒါ good job ပဲ God job မဟုတ်ဘူး good job ကတော့အာကြီးနဲ့အရန်လာတယ် beautiful အာအေးဝင်ငယ်လေးလုံနေတာပဲငါတို့ကုန်ကြတဲ့ပတ်စံနေအေးဝင်ငယ်လေးမှာ use လုပ်တာပဲမှန်တယ်ဒါပေမဲ့response ကဘလို့လာလဲအေးဝင်ငယ်လို့မပြောင်းလဲဘူးဆိုရင်တော့အဲ့ဒါကတော့ဒါ good job ဖြစ်သွားပြီမိတ်ဆွေ god job က god ကသူ့ရဲ့ job ကို तू လုပ်ပြီဆိုရင်သင်အဲ့မြင်ကိုနင်းလိုက်တာနဲ့အဲ့မြင်မှာရှိတဲ့ခုနပြောတဲ့မယုံကြည်သူတွေကအသက်တာတွေပြောင်းလဲမှာဖြစ်တယ်